ရိသတ်များရှင် LDP Official မြန်မာ၏စာရင်းသစ်မိတ်ဆက်ပွဲအခမ်းအနားကိုတော့အမှုပညာရှင်များစာနယ်ဇင်းမီဒီယာများနဲ့ဖိတ်ကြားထားသောဧည့်သည်တော်များတက်ရောက်ခဲ့ပါတယ်။ဖွံ့ဖွင်းထိမ့်မှန်နေတဲ့ LDP Official မြန်မာမိသားစုဝင်များမှစာရင်းသစ်ကိုဖဲချိုဖြတ်ဖွင့်လည်ပေးခဲ့ပါတယ်။ဒီနေ့ပွဲကိုတက်ရောက်လာတဲ့တရုတ်ဆောင်အစိုးရနန်းသူစာမှလည်း LDP ရဲ့ထုတ်ကုန်များအပေါ်မှာသူ့ရဲ့အမြင်ကိုအခုလိုပဲပြပြပေးခဲ့ပါသေးရှင်။ဟိုင်းမင်္ဂလာပါနော်။မင်္ဂလာပါ။ဒီကမှာပထမဆုံးအနေနဲ့ပေါ့နော်ဒီနေ့ပွဲကိုလာရောက်ဖြစ်တဲ့အကြောင်းပြပြပေးပါအောင်နော်။အာဒီနေ့ပွဲ LDP နဲ့နန်းသူစာနဲ့ပြီးတော့မဝင်တော့ဒီလိုဘယ်လိုပြောမလဲ။ညီမလေးလိုဖြစ်နေတဲ့အတွက်ကောဒီအမကိုလာအားပေးရပါဟုတ်ဟုတ်ကဲ့ပါအမလူငယ်ကြီးကျောင်းမကြီးပဲ size celebrity တယောက်နေနေပေါ့နော်အဲ့တွေဝယ်ရဲခါမှာအမဘယ်လိုမျိုးရွေးချယ်ပြီးဝယ်ပြီးပြက်တယ်မအမ်အမ်စာတို့အသက်ရွယ်ဆိုတော့အဲ့လို trend ကိုလည်းလိုက်တယ်ပြီးတော့ quality ရဲ့နောက်ပြီးတော့အဲ့ color ပေါ့နော်အဲ့၃မျိုးပေါ့အဲ့၃မျိုးလိုက်ပြီးတော့ရွေးဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ပါမအခုဒီနေ့ပေါ့နော်လီဗီရဲ့ပွဲလေးကိုလာခါမှဒီနေ့မြင်တွေ့ရတဲ့အိတ်တွေပေါ့မှာရောအမအနေနဲ့မြင်လို့ပြပြပေးပါအောင်လားအဲဒီအိတ်တွေကိုနန်းစာနဲ့ခင်ဝါနဲ့ဟိုပေါ့နော် stock တွေမသွင်းခင်တည်းကသူတို့ sample တွေနဲ့ရိုက်ကြတဲ့အိတ်တွေကိုဘယ်ဟာကြိုက်တယ်ဘယ်ဟာကြိုက်အကုန်ရွေးပြီးသားပေါ့နော်အကုန်လုံးကဟို color လေးကြီးလဲလှတယ်နောက်ဟိုနှစ်ခုပေါင်း color combination ဆိုလဲအရင်လှဆိုတော့ဟို main ကလေးတွေအတွက်ဆယ်ရောတက်ကောဒီအလဲလက်ကောတချို့အိတ်တွေဆိုလို့ရှိရင်တက်ကြီးအသက်ကြီးရဲ့ဟိုအန်တီမမလှလှရေးအတွက်ပါအဆင်ပြေပါတယ်ဟုတ်ဟုတ်ကဲ့ပါမအမနေပါတော့အိတ်နဲ့ဒီဇိုင်းတွေ quality ကိုရွေးချယ်တဲ့အခါမှာတော့အခုချိန်မှာအမနေဘယ်လိုပုံစံတွေကိုပို့ပြီးတော့နှစ်သက်နေလဲမသိဘူးနော်အခုချိန်မှာဆိုပစ္စည်းများများစက်တာကိုပို့ကြိုက်တယ်ဟိုတည်တည်လေးဆိုရင်တော့ဟိုပွဲအတွက်ပဲကောင်းတာပေါ့နော်တကယ်တော့ဟိုထားသွားထားလာအမြင်နဲ့သုံးဖို့အတွက်ဆိုတော့ဟိုပစ္စည်းများများစက်တာမျိုးပို့ရွေးဖြစ်တယ်ဟုတ်အခုလိုဖြစ်ကြပြီလေကျေးဇူးတူပဲတင်ရှိပါရဲ့မကျေးဇူးတင်ပါတယ်ဒီနေ့ပွဲရဲ့ထူးခြားတဲ့အစီအစဉ်လေးနဲ့ LDP မှလက်ကအိမ်များကိုဝယ်ယူအောင်ပြခဲ့ကြတဲ့ customer တွေအတွက်အမြင့်ဆုံးငွေကျပ်3သိန်းအထိကန့်စက်မဲများဖောက်ပေးခဲ့ပါတယ် LDP မှထုတ်ကုန်များကိုကြိုက်နှစ်သက်စွာသုံးစွဲနေတဲ့ customer တဦးဖြစ်တဲ့အစိုးရရှင်မင်းကိုလည်းသူ့ရဲ့အမြင်ကိုအခုလိုပဲမေးမြန်းပြခဲ့ပါတယ်ရှင်မင်္ဂလာပါ။ဟုတ်ကဲ့ပါမပထမဆုံးအနေနဲ့ပါနော်အမရဲ့အမိနဲ့ဒီကနေ့ပွဲကိုလာရောက်ဖြစ်တဲ့အကြောင်းကိုလည်းပြပြပေးပါအောင်ရှင့်။အာဒါရှင်မင်းရဲ့တငယ်ချင်းမမပါ။ LDP ကိုလည်းအမြင်နဲ့အားပေးနေတာ။အဲအဲ့အတွက်ချင်းမမအတွက်လာပြီးတော့အကုန်ပြတာပါ။ဟုတ်ကဲ့ပါအမပါနော်။ဟိုအစောရတယောက်နေတယ်ပါနော်။အိတ်လက်လာလေးတွေကိုလူတွေကြားမှာကင်တဲ့ခါမှာတော့အမအနေနဲ့အိတ်လက်လာလေးတွေကိုဝယ်ယူတဲ့ခါမှာဘယ်လိုချက်တွေကြည့်ပြီးရောဝယ်ပြက်လဲမ။အဓိကတော့ quality ပေါ့နော် quality ကောင်းနေအဲနောက်ပြီးတော့ brand လေးလည်းဖြစ်တယ်ဆိုရင် confidence ပိုရှိတယ်အဲ့ဒီတော့ LDP ကအရန်ကို quality ကောင်းပါတယ်ပြိတ္တကြီးရဲ့ line up အပြည့်ပါအောင်လို့ရှင်မင်းကဖိတ်ခေါ်ပါတယ်ခုလည်းရှိပါတော့အနုပညာလုပ်ငန်းကိုလုပ်ကိုင်နေတဲ့အနုပညာရှင်တယောက်နေနေပေါ့နော်ခုချိန်မှာဘလို့အိတ် design မျိုးတွေကိုရွေးချယ်ပြီးတော့အမနေနဲ့တုံးဆက်ပြနေလဲဆိုတာသိပါရစေ brand ကတော့အစုံအကိုင်ဖြစ်ပါတယ် fancy တော့မကိုင်ဖြစ်ဘူးဟုတ်ကဲ့brand ရဲ့ channel အခု LDP အကုန်သုံးဖြစ်ပါတယ်အဲဒီနေရာဒေတာလိုက်ပြီးတော့ second stand ပေါ့နော်အဲ့လိုမျိုးပြောင်းလဲပြီးတော့ခြင်ပေးရတာပေါ့နော်ဟုတ်ကဲ့ပါရှင် LDP ကနေတင်သွင်းထုတ်လုပ်တဲ့ခင်မီစန်းသစ်ပြီးစတိုင်ကျလှပါတဲ့လက်ကန်အိတ်အမျိုးမျိုးတို့ကိုပြုံမေတို့အတွက်တည်င်းကောင်းပါရိုက်ကူးတင်ဆက်ပေးလိုက်ရပါရှင်ကြည့်ရှုအပိတ်ခဲ့ကြတဲ့ပရိသတ်များကိုကြီးစုထူပဲတင်ရှိပါရှင်